အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ကငယ်ဘဝကိုပြန်ပြီးတီးရအောင်စီမဲ့ဂိမ်းလေးကိုဆော့ပြမှာဖြစ်ပါတယ်ကျွန်တော်နဲ့အတူဂိမ်းလေးကိုလိုက်ဆော့ကြည့်ဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာတင်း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 အနောက်ကအတန်နဲ့ဘာလို့ကျွန်တော်ကပင်ကိုအတန်ကိုမသုံးတာလဲဆိုရင်ဒီဟာကတော်တော်တို့ဗီဒီယိုမှာတင်တဲ့ခါမျိုးကြီး copyright ကြီးတဲ့ခါမျိုးတွေဖြစ်နေတော့ကျွန်တော်တန်းကျွန်တော်ဆောက်ပြတာဖြစ်ပါတယ်ခင်ဗျာဟို easy ရောက်လွယ်ကူလွယ်ပြီမှာโอ้ยငုံလိုက်မယ်ဟောနည်းနည်းငုံချလိုက်မယ်ဒါပဲလေတိုးနေရပါလေဒါပဲလေဟုတ်ပြီဒီတော့လွယ်နေတော့မယ်ပေါက်ယူရမှာပါပြီးသွားတော့ပေါက်ယူရကြော်လိုက်မယ်ဟဲ့ဟောအိုးပြန်လိုက်တယ်လက်လေးပါကြော်လိုက်မယ်ဟုတ်ပြီရထားလာတယ်ပတ်ရှောင်းအော်တေးပြီ